แม่เนาะดิโลปุซีโซได้เหมือนกันเลยตุ๊เมียอ่ะตุ๊เมียอ่ะกูลาบิลุกชินเนี่ยอ่ะป่ะย่าล่ะนี่มิงลีป่ะว่ะตู้เนี่ยมายาริป่ะย่าล่ะเลยสอไอ้นี่หลูหลูမျိုးอ่ะจ้ะเนาะโหเป็ดไม่สวยเออเป็ดไม่สวยโหเป็ดไม่สวยตุ๊เมียแต่ล่ะกว่ะตุ๊เมียแต่คอนฟิเดนซ์ရယ်ตุ๊เมียแต่ล่ะလို့လဲယောက်ျားလေးတွေကဟိုဖြစ်တာဗောခြေတော်တင်လာဗောစိတ်ဝင်လာတာဗောအဲ့လိုနိုင်ငံတွေမှာဆိုဒီလိုမျိုးလုပ်စားတဲ့ကောင်မလေးတွေရာတဲ့သူတို့မိဘတွေအရန်ကုန်ကြီးရာဘာလို့ဆိုတော့တိုင်းပြည်အင်ကန်းကိုဝင်ခွင့်ရအောင်ငါသမီးကဒါမျိုးလုပ်တယ်မိဘကိုလည်းကျွေးတိုင်းပြည်အတွက်လည်းချိုးပြူရယ်ဆိုလို့အဲ့လိုလူမျိုးပြစ်ပယ်မထားဘူးသူများနိုင်ငံမှာသူများနိုင်ငံမှာကိုယ်နိုင်ငံမှာကျတော့ဒီလိုလူမျိုးဆိုဟာဆိုပြီးတော့အဲ့လိုမျိုးပြစ်ပယ်ပြီးတော့အကုန်သိမ်းကျုံပြောတာပေါ့နော်အဲ့ဆိုအားကြောင့်လူတိုင်းလည်းတတ်မှုရှိပါတယ်လို့ရုပ်ရှင်နဲ့ရိုက်တာဘာဖြစ်ကန်ထွက်ရလဲဇော်မပစံရလေနော်ဒီပိတ်သက်တို့လုပြောက်ခွင့်ရတယ်လေနော်အဲ့တော့အဲရုပ်ရှင်ကမှပဲပူစီလုပ်ပါတယ်ပြန်မလုပ်ပါဘူးလုံးတဲ့ကြည့်ရဆိုအမှုပညာတဖြည်းဖြည်းနဲ့အတော်တဲ့ကလေးတွေအများကြီးပေါ်လာပါပြီပြီးလို့ရှိလို့ရှိရင်ပြောမဆိုဒီကာလာဒီခုခဏလေးနားလိုက်တဲ့အချိန်မှာကလေးတွေကအမှုပညာဝန္ဒနာပါတဲ့ကလေးတွေကပြောမဆိုစူးစမ်းကြရတယ်တင်ယူရတယ်ပေါ့တင်ယူချေရသွားတဲ့အတွက်ကြောင့်မို့လို့တော်တဲ့လူတွေတော်တော်များများထွက်လာပါပြီဟုတ်တယ်လောကတော့မာယာမျက်နှာဖုံးဆိုတဲ့ရုပ်ရှင်ကားကြီးရိုက်နေပါတယ်အဲ့ဒီကားကတော့ကိုနေတိုးရဲ့ရတနာပိုးရဲ့ကိုကျော်ရဲ့အောင်ရဲ့ကိုကျော်ပိုးရဲ့ကုစင်မရဲ့ကိုမြောင်ရှုံရဲ့ဇော်ပွင့်တို့ရဲ့အဲ့ပြီးမုံနတာကျော်ရဲ့အောင်လေးရဲ့အဲ့လိုအန်အန်ချိုပြုံးရေပေါ့အဲ့ကားလေးရိုက်နေပါဟုတ်တတင်မတော့အဲ့ရွာပေါ့နော်အဲ့လိုမျိုးမင်းသားတို့တစ်ဖက်သက်လေးအဲ့လိုမျိုး isically musically ပေါ့အဲ့လိုမျိုးဟိုကလေးပြောမယ်ဆိုပေးတက်ကချစ်သွားတာပေါ့နော်ဘာပြောမလဲပလေယာမှာတော့ဇော်ပွင့်ချစ်ကြတယ်နော်ပလေယာမှာတခန်းလေးပဲပါတယ်အာဈေးပေါက်ပါလားမပေါက်လားပါညာတို့ပြောတာလေးပေါက်ကြတယ်မပေါက်တော့လေးပေးတက်ကတော့ချစ်သွားတာလေချစ်တဲ့ခါကျတော့ပေးတက်ချစ်တာ producer တွေရဲ့တည်တဲ့အတွက်ကြောင့်မို့ချက်ခန်းပါတယ်ဇော်ပွင့်ထက်ကြရပါဆိုဇော်ပွင့်ရွှေချာမာကလေးကိုဝိုင်းလက်ထက်မာကလေးရွှေချာမာကလေးကားတိုက်ခံပြီးတေသွားတဲ့ကြက်ကဇော်ပွင့်လေဆိုအဲ့ဒီကလေးပြေးအေးသက်တွေချစ်ကြတာပေါ့နော်အာပေးသက်တွေချစ်လို့လဲကားတိုင်းမှာကြက်ဖြစ်နေတာပေါ့ရုပ်ရှင်နဲ့ရိုက်တာဗာပြီးကန်ထွက်ရလဲဇော်ပွင့်ပစံရတာလေနော်ဒီပေးသက်တွေလုပြောက်ခွင့်ရတယ်လေနော်အဲ့တော့အဲရုပ်ရှင်ကမှပဲပူစီလုပ်ပါတယ်ပြန်မှမလုပ်ပါဘူးအမန်တော့ပထမရေရတာခင်ခင်ကြီးမှလေဒီကိုဘေးမဖြစ်နေတော့ရလေဇော်ပွင့်အဲ့မှာပူစီပဲကန်ထိုက်ပေးတာဒါပေမဲ့ခုနပြောသလိုဟိုရိုက်တဲ့အချိန်မှာကိုဘေးဖြစ်သွားတယ်အဲဂျာတော့နှစ်နှစ်လောက်အဲ့တင်းကြော်လောက် gas ဖြစ်သွားတယ်ဖြစ်သွားပြင်ရိုက်တဲ့အချိန်မှာဇာပွင့်တခြားကားတွေဝိပါကကားလေးတွားရိုက်နေတဲ့အတွက်ကြောင့်မို့ဇာပွင့်ကအဲ့မှာနှစ်ရက်လောက်ရိုက်ပြီးဇာပွင့်မပါပါခွင့်မရခဲ့ဘူးပေါ့နော်ဒါပေမဲ့အဲ့မှာလည်းဇာပွင့်ရှုပ်ခိချက်ကိုလေးပြင်ထားတာအမုန်းပြင်ဆင်ထားတာဇာပွင့်အဲ့လိုမျိုးဟုတ်တယ်ဒါပေမဲ့ဇာပွင့်ပါခွင့်မရလေအဲ့ကိပူစီဟုတ်တယ်အရင်ကွာတာအရင်ခေတ်ကစက်တည်ရှိပြီးတော့လှတာအဲ့မှန်တော့ဒီလိုပူစီဆိုတာမျိုးကလေသူများကိုသူများကကိုယ်လှပြီးလှုပ်ချင်နေအောင်ပြရတာလေမင်းကလေးတောက်ကသူ့ရဲ့မာယာတွေပြရတာလေဆိုတော့အဲ့လိုလူမျိုးอ่ะကျတော့ဟိုပြောမဆိုရင်အဲပြောမဆိုရင်ဟိုပြောမဆိုရင်သူများတက်လာတယ်ကွာသူများတက် conference ရှိရယ်သူများတက်လှလို့လေယောက်ျားလေးတွေကဟိုဖြစ်တာဗောခြေတော်တင်တာဗောစိတ်ဝင်စားတာဗောအဲ့ဆိုတော့သူတို့မှာဆိုတော့တန်မိုးရှိပါတယ်လူတိုင်းတန်မိုးရှိပါသူများနိုင်ငံမှာဆိုလို့ရှိရင်လေအစာဖက်ရတာဗောနော်ဒါပေမဲ့မစော်ကားပါဘူးသူများထိုင်းနေဟိုအဲ့လိုနိုင်ငံနေမှာဆိုရင်ဒီလိုမျိုးလုပ်စားတဲ့ကောင်မလေးတွေရာတဲ့သူတို့မိဘတွေအရန်ကုန်ယူလေဗောဆိုတော့တိုင်းပြည်အင်ကန်းကိုဝင်ခွင့်ရအောင်ငါသမီးကဒါမျိုးလုပ်တယ်မိဘကိုလည်းကြွေတိုင်းပြည်အတွက်လည်းအကျိုးပြုရဲဆိုလို့အဲ့လိုလူမျိုးပြစ်ပယ်မထားဘူးသူများနိုင်ငံမှာသူများနိုင်ငံမှာကိုယ်နိုင်ငံမှာကျတော့ဒီလိုလူမျိုးဆိုဟာဆိုပြီးတော့အဲ့လိုမျိုးပြစ်ပယ်ပြီးတော့အကုန်သိမ်းကျုံပြောတာပေါ့နော်အဲ့ဆိုတော့အဲ့ကြောင့်လူတိုင်းလန်တက်မိုးရှိပါတယ်လို့ဟုတ်အဲဇော်ပွင့်အဲ့ဒါတော့မခံမှန်းတက်ဘူးဇော်ပွင့်အဲ့ကားလေးကိုချစ်တာတော့သိရဲ့သူကဘာပြောချင်တာလဲဆိုတော့ကလေးတွေကဘယ်ဘဝကနေကြီးမင်းလာခဲ့ပါစေစရိတ်တလေးကောင်းမွန်နေတဲ့ကလေးကကောင်းမွန်တဲ့ဟာကိုရတဲ့ message ကလေးပေးချင်တာကွာပညာပေးကားလေးဖြစ်တဲ့တော့ဟိုရစေချင်ပါတယ်ဟာကာရက်တာတွေအများကြီးဆိုဇော်မွန်းလည်းအများကြီးအကုန်လုံးမကြည့်ရတဲ့ဟိုဘာရိုက်တော့လည်းတိချာမကြည့်ခဲ့ရအောင်ဇော်မွန်းတို့ပါတဲ့ရက်မှာပါတဲ့လူတွေရိုက်တော့တိချာကြည့်ရပေါ့နော်ဇော်မွန်းအဲ့လေးလာတဲ့ကျင်တော်ရှိအဲ့လိုမျိုးတော့လေးလာပေါ့နော်လေးလာတဲ့အခါကျတော့ငယ်ရွယ်သူဆိုပေမဲ့လည်းပေးလာတဲ့ကာရက်တာကိုမကြောက်မရွံ့လုပ်ရဲကြတယ်စူးစမ်းကြတယ်ပြီးလို့ရှိရင်အဲ့ဒီဇာတ်လိုက်တဲ့မှာပါတဲ့ဟိုလားအဲ့အော်တန်တာအဲ့ကောင်မလေးဆိုလို့ရှိရင်ညကန်းကောင်မလေးဆိုလို့ရှိရင်အဲကြပ်ပွင့်ကမျက်မျက်ကြောင်းနေသွားလို့ရှိမလို့ဒါပေမဲ့ဇပွဲခါကျရင် तू ရိုက်တာမြင်လို့ညီမလေးလက်ကဘလို့လှုပ်လိုက်နော်အဲ့လိုဘလို့လေးလှုပ်လိုက်ဆိုအဲ့လိုမပြောရင် तू ကနာခံတတ်တဲ့စိတ်ကလေး तू မှာရှိရဲ့အဓိကကဘာလဲဆိုတိုးဆောင်တက်ကလေးနာခံတတ်တဲ့စိတ်ကလေးရှိရခါကြာလေဘေးနားကလေဟိုဖြစ်စေချင်တဲ့လူတွေဝိုင်းပြီးပြောပြတဲ့အချင်းရှိရဲ့အဲ့လိုရှိနေခါကျ तू အဲ့ဒါကိုနာယူတယ်နာယူတဲ့အတွက် तू ကလိုက်တာလေးကလေ तू ရောက်သွားတယ်ပေါ့နော်အဲ့လို तू ကြည့်နေပထမတည်းအာလင်းကားကလေး तू စိတ်ပင်ပန်းဆိုအလုံးလုံးနေရတော့ကလေးကိုကြည့်နေရတော့ကိုလည်းမခံစားနိုင်တော့အဲ့ဒါ तू ကိုညီမလေးဒါတာမျက်မျက်မြင်နေရဆမ်းမဲ့ဆမ်းတာမျက်လုံးကတဲ့ပဲမတောင်မခတ်ဘူးအဲ့လိုဆိုသူကနာခံတော့သူရိုက်လိုက်တယ်မင်းမင်းဆန်းဆန်းနဲ့ပြီးသွားပါတော့နော်အဲ့လိုလေးနာခံတဲ့တက်တွင်းရှိရတဲ့ကြောင့်ကလေးတွေအောင်မြင်ပါတယ်ဟုတ်လူတို့တရားကဒါမျိုးမဖြစ်ချင်ပါဘူးဘူးမနော်သူ့အကြောင်းပါလို့ဖြစ်ကြတာပေါ့နော်ဇာဝတ်နဲ့မထက်ပြောမိရဲ့အရင်တော့ line အဲ့လိုထက်ပြောပြီးဆဲစားတယ်ပေါ့နော်ဆဲတဲ့ဖွဲ့စံဖတ်မာတယ်ဘာဖြစ်လို့လူတိုင်းကဒါမဖြစ်ချင်ဘူးလေဒါမဲ့ဇာဝတ်ကဘာလဲဆိုတော့
ตัวใหญ่เองตัวเองแล้วมาตัวเองเลี้ยหลานเลยตัวเองอุตส่าห์มุ่งเรียบาลเลยตัวเองปงนันเรียบาลเลยเลี้ยหลานไปแล้วตัวเชียร์ไม่ถูกกูรับว่าเขาอบยามาเราไม่รู้สาวแต่แม่คุณนายไปยุ่งเช่นเฮามาเราเตี้ยวสองที่เดือดแข็งไปอ่ะไปอันนั้นแข็งไปอ่ะสักกองบีมีอันลูกดาบเขาแกนี่มีฟินี่ตัวเราลูกกูยาเสียจ้ะพี่รู้ชินไอ้ลูกมีอาจารย์บูดแต่บีเราแล้วเขาตัดไปอีกตัดทีบีแบบไม่เข้าพี่รู้เลยสุดเลยก็เลยได้ทุกคนเลยเที่ยวสองมาสุดเลยนุบิญญาสักการะพันนี่เนี่ยนี่ยามาสักกองเยจีทำไมตัวผู้นุบิเดสักกองนี่เนี่ยป่าวินอ่ะป่าวินนี่ทำไมอธิกรรมมาเจ้าอันนี้มาเจ้าเนาะอ่ะทีมาตุเนี่ยนี่ตุเชียร์เลยอธิกรรมปีมลาสับบุมาสุดเลยอธิกรรมเที่ยวสองนับบาลเลยสุดพี่รู้จริงๆยุคเชียร์เด็กการีอเมียร์อเมียร์เด็กมาสักการีเปียงวันวันตัวเว้ยไอ้เจ้าเงี้ยลูกเกิดมียาอะไรไปเลยสาวคนนั้นมาเอาเท่าๆวันวันยันลูกคุณยายเรื่องการีสัวเนี่ยบาดดีเลยมียาอิมชีดีบ้าง